อารมณ์ดีเสพความดีอย่ามาเตะกรีท่องรู้อย่างเชื่อเสียงอาบุญดีเครนีอุยเดลล่าณท่องเนสเซลีอิงกาลียังคงได้ถูกมือติดต่อไปอยู่ในมัตติยานียกวัดชัววิจาวมโหกัตนาธรรมยิตายิตวินပင်မီရတ်စွန်းသမ ्या လူရန်ပူဇော်ကြသည်လူရှင်မိသားစုပေါင်းပြောပေါင်းများကတော့ဝေလုံးဒိဆန်ရောက်ခဲ့ကြသောနန္ဒတိုင်းဝင်ကျေးဇူးရှင်အဂင်ကြီးဖေတင်ကျေးဇူးရှင်မိခင်ကြီးတော်မြတ်ရင်တို့အားအထူးရည်စူး၍အလုဒ္ဓါယိကမယိတော်ခင်ခင်ဝင်မှာရှိဝဝိကြောင့်မဟုတ်ဘဒနာဓမ္မရေးသားဤတွင်မှာမိမိတို့တက်ဆန်သည်များအာယုံစွန်းအာယုံချိုးဝဲနေစွန်းနေချိုးဝဲရည်မှန်ပြည့်သစဉ်နိုင်သစဉ်နိုင်စွန်းခဲဝဲဩစဉ်တွေလူတော်ဝေငါတောင်းချက်စေလူတော်ဝေတက်သိမ့်ချက်သစဉ်နိုင်သစဉ်နိုင်နောကံမလူတော်ဝေသစဉ်နိုင်လူတော်ဝေသုံးတောင်းချက်လာစင်နိုင်လာစင်နိုင်တရားလူတော်ဝိနှစ်တောင်ချံစုစုပေါင်းလူတော်ဝိနှစ်သိန်းချက်တို့ကိုလာစင်မပြတ်အမြဲတမ်းလူတန်ပူဇော်နေကြတာဖြစ်ပါတယ်။နောက်ဝေလူနေဆံရောက်ခဲ့တော့ဥမ္မမောင်အားအထူးရည်စူး၍အလုဒ္ဓါယိကမာယိဒေါ်တင်ကြီးမှလည်းပဲမာယိဖြစ်သူဒေါ်တင်ကြီးမှလည်းပဲလာစင်မပြတ်စီအတွဲသောကံမှာအတွဲရှိမှန်ပြည့်လာစင်လာစင်တသောကျက်စီတသောကျက်စီလို့ကိုအမြဲတမ်းဆိုတဲ့ပူဇော်နေတာဖြစ်ပါလေ။ယနေ့သူရှင်မိသားစုရေမိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းနှင့်ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတစ်ပုဒ်တို့တို့ကျေးဇူးပြုပေးပါမယ်။ကံကိုညံနဲ့ပြန်လိုက်ပါတရားတော်ကံကိုညာနဲ့ပြင်လိုက်ပါဆိုတဲ့ဒီတရားလေးကိုမဟောကြခဏကြခြင်းလူရှင်မိသားစုရင်းနဲ့အလုံးတော်ဓမ္မမေဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့အားရှိမှုစွာမေတ္တာပူဇော်ပေးမှာဖြစ်ပါလေအာယုရပါစေမသွားပဲနာယူကြည်ယူကြရအောင်တာဘီဒီယောဝိဝိစံတုသောကောရောကောဝိနတတုမာတိဘောန္တောတရာယာဒုက္ခိတေကာယုဘောဘဝသဗ္ဗိတိယောအလုံးစုံသောဘေဥပအန္တရေယံတွယ်တွယ်မှန်သမျှတို့သည်တေတုံမကံအလုဒ္ဒယိကမာယိဒောခင်ခင်ဝေအမာယိဖြစ်သူဒောတင်ကြီးနှင့်မိသားစုအပေါင်းဆွေရောမျိုးရောအပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ယူနေကြဘုံသောအာမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဝိကုဇံတုယနေ့ကစာနေပန်ယာတိဘဝတိုင်အောင်ကောင်းစွာမသွေဖဲခွာဆောင်ရှားကြပါစေကုန်သတည်းသဘတောကောစသောကောစဆိုရင်ဦးဆွေငွေကြွေးခြင်းကိုစွာသောတောကမျိုးစီ၎င်းရောကောစ96ဖြာ98ဖြာမနစ်သက်စေယဘီယောဂမန္တမြဒီလကောင်ဝိနတတုကင်းစင်လွင်ပါပျောက်ပြဲကြပါစေကုန်သတည်းဒီလုံးမှာကံအလုဒ္ဒယကအလုဒ္ဒယကမမိသားစုအပေါင်းတော်ကောင်းတို့အားအန္တရာယဒေဝုပအန္တရေယံသွယ်သွယ်မန္တမြတို့သည်မဟာဘဝတို့မကြမရောမဖြစ်ကြပါစေကုန်သတည်းတေတုံမကံအလုဒ္ဒယကအလုဒ္ဒယကမမိသားစုအပေါင်းတော်ကောင်းတို့အားဒုခိဝစိတ်နှင့်ပြာဈာမချမ်းသာခြင်းရှိရကုန်သည်ဖြစ်၍ဒီဃာယုကတတံကိုကျော်လွန်၍နေနိုင်ရကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေကုန်သတည်းဒီကနေ့
အတန်းကြားပါလေနော်ဟုတ်ကဲ့ဒီဒီဒကမာကြီးတို့ခင်ခင်ဝင်ရောဒကမာကြီးတို့တင်းကြီးရောညီမတွေမိမိကိုတတ်ဆွမ်းသမျှလားစင်မပြတ်အမြေထားဝါရကုတန်းကြီးတဲ့ကုသိုလ်ကောင်းမှုနဲ့ဆက်ဆက်ပြီးရောဒီကိလေမောဒနာတရားကတော့ကံကိုညံနဲ့ပြန်လိုက်ပါတရားတော်အတရားလေကံကိုညံနဲ့ပြန်လိုက်ပါဆိုတာကတော့ဒါကတော့ဇင်မြားရဲ့အဲကိုပိုင်းအတွေးခေါ်အယူဆညံနေတဲ့မြတ်တရားမကြီးတွေကိုတရားနဲ့ပြန်ပြီးတော့ကျေးဇူးဆက်တယ်လို့ဒီလိုမှတ်ရမှာဖြစ်ပါတယ်အဲတော့ဒါနဲ့ပတ်သက်ပြီးတော့ဘုရားတို့ဒီကိုစာပေမှာဓမ္မကတိကဆရာတော်အများစုဟောဟောနေတဲ့တရားလေးတော့ရှိတယ်သောနာမထေရ သောနာမထေရရဲ့ဖာခမီးတော်ကြီးဆိုတာသူ့ဘဝတလျှောက်လုံးမောဆိုးတိမ်နာလုံလန်းနေအသက်ဝေးဝမ်းကြောင်ပြုတ်လာခဲ့တာဆိုတော့သောနာမထေရရဲ့ဖာခမီးတော်ကြီးဟာအကုသိုလ်တွေမများလားများလားများပါဗျာအလုံးအမတန်မှကိုအကုသိုလ်များတယ်တစ်သလုံးမောဆိုးတိမ်နာလုံပြီးတော့အသက်ရွယ်ကြီးနေတဲ့ခါကျမှသာသနာ့ဘောင်ဝင်ရောက်ပြီးတော့ဝင်ကြီးဝင်နေတာဝင်ကြီးဝင်နေတဲ့ခါကျတော့သူတို့ပြောကြစို့နောက်ဆုံးပြန်လုံးတော်မူကံကြီးရဲ့အစီရောက်တော့လာယောဂဝိရဏတွေကဖြည်းဖြည်းနှိမ့်စေပြီးတော့ပြန်လုံးတော်မူကံကြီးလည်းရောက်တော့တယ်ဆိုတော့သာပြီအရောက်ပြုံးတယ်ဆိုရင်ပြန်လုံးတော်မူကံကြီးရောက်ရင်ဝေလွန်နှိမ့်စာရောက်ခံနေပြီဆိုလို့ရှိရင်ကံကမ္မနမိတ်အတိနမိတ်လို့ခေါ်တဲ့နမိတ်တွေကတော့လူတိုင်းလူတိုင်းမှာမထင်ရမှားထင်ရမှာအဲ့ဒီတိုင်းပဲတဲ့ခုလည်းပဲဝိညာဉ်ပြန်လည်တော်မူကံကြီးတဲ့အခါကျတော့နမိတ်တွေထင်တယ်။အာနမိတ်တွေထင်တယ်ဆိုတော့စေတသောနာမတိကိုင်းတဲ့ကြီးတွေမောင်းထုတ်စမ်းကိုင်းတဲ့ကြီးတွေမောင်းထုတ်စမ်းမကိုင်းတဲ့ကြီးတွေလိုက်နေတယ်ကိုင်းတဲ့ကြီးတွေလိုက်နေတယ်ဆိုပြီးတော့ဒီလိုပြောတာကိုင်းတဲ့ကြီးတွေလိုက်ဆွေးနေတယ်ဆိုပြီးတော့မရေကိုင်းကြီးတွေကိုင်းတဲ့ကြီးတွေမရေသားတွေကိုမြင်ရတယ်ဆိုတာတခြားလားနမိတ်ထင်နေတာအဲ့ဒီနမိတ်ကတဲ့ကောင်းတဲ့နမိတ်လားမကောင်းတဲ့နမိတ်လားကောင်းတဲ့ရှိပါဗျာဒါဆိုရင်သုက္ကတိနမိတ်လားဒုက္ကတိနမိတ်လားအဲဒုက္ကတိနမိတ်ကြီးထင်နေတာတဲ့ဒီတိုင်းသာတွတ်ထားရင်ဒီကိုင်းကြီးဟာတခြားသွားရမှာလားအပေသွားရမှာအပေသွားရတော့မှာတဲ့ကိုင်းတဲ့ကြီးကိုမောင်းထုံစမ်းကိုင်းတဲ့ကြီးကိုလိုက်ဆွဲနေတယ်ကိုင်းတဲ့ကြီးကိုသွားမောင်းထုံစမ်းဆိုပြီးတော့ဒီလိုကြီးပြောနေတော့သောနာမထေကလည်းအေးငါကဲ့သို့သူတို့စဉ်ရှိနေပါလင်းနဲ့ခမဲတော်ကြီးအပေသွားမယ်ဆိုတော့မဖြစ်နိုင်တာအဲ့ရောငါကြိုးစားမှဖြစ်မယ်ဟာကြိုးစားမှဖြစ်မယ်ဆိုပြီးတော့သောနာမထေကညံနဲ့မစင်ညင်လားစင်ညင်လားအဲ့လိုညံတဲ့စင်ရင်ပြီးတော့သောနာမထေနာပါလို့ရင်ကောင်းမလဲဆိုပြီးတော့ညံတဲ့စင်ရင်ကြည့်လိုက်တော့ဝိညာဉ်ခမဲတော်ကြီးကိုယ်ကြီးဟောပြီးဟောပြီးဒါဆိုလို့ရှိရင်ခမဲတော်ကြီးကျမ်းမာကြီးကောင်းအောင်အားလုံးအစစအရာရာစင်ပြေအောင်အိုကျမ်းမာအောင်စိတ်ချမ်းသာအောင်အခုဒီမှာဖះကိုပန်းနေလူမယ်ဖះအာယုံပြုဖះအာယုံပြုဖះကိုပန်းတော်ကပ်မယ်ဒီရောကမဲ့စိမိရောကမဲ့စံတည်ဖြင့်သောနာမထေရအာခမီးတော်ကြီးရဲ့အာယုံကိုမပြောင်းနာလားပြောင်းလားပြောင်းပါဗျာအေးအဲ့တော့အာယုံကိုပြောင်းလိုက်တယ်တဲ့အဲ့ဒီလိုအာယုံပြောင်းလိုက်တဲ့အခါကျတော့အာခမီးတော်ကြီးရဲ့စိတ်ထဲမှာဖယားအာယုံကိုရောက်သွားပြီဆိုတော့ကဲဖယားအာယုံရောက်ပြီဆိုရင်ဖယားကိုပန်းကပ်မယ်အဲ့တော့စိမိရောကမဲ့ဒီရောကမဲ့အဲ့တော့ဖယားတပည့်တော်ရဲ့ဇာနိုင်တညာလူတဲ့နဲ့အလိုခံယူတော်မူပါမြတ်စွာဘုရား။ဘုံတော်ကြီးမားတော်မူသောမြတ်စွာဘုရား။ဖယားတပည့်တော်ဤအလိုခံယူတော်မူပါမြတ်စွာဘုရား။စသည်ဖြင့်စိတ်ထဲကနေပြီးတော့ရည်မှန်းပြီးလူတန်းလိုက်လူတန်းလိုက်ဆိုတော့အာခမီးတော်ဤကိုယ်ကြီးရဲ့ယင်တဲ့နှလုံးထဲမှာဖယားကိုပန်းကပ်ကွင့်ရသွားပြီ။ဖယားအာယုံပြုဖယားအာယုံပြုဆိုတာနဲ့သူ့စိတ်ထဲမှာတဲ့မငြိမ်းချမ်းသာလားငြိမ်းချမ်းသာ
ကံကောင်းတယ်ဒီလိုပြောနေတဲ့စကားမှာမိမိတို့ရဲ့ကံကိုယ်ကိုပြင်လို့မရတာလားပြတာလားအေးကိုဉာဏ်ရှိတဲ့လောက်ကလေးကိုယ်ကံကိုပြင်ပေးရမယ်ကံနေရင်ကံပြင်ပေးရမယ်ကံပြရင်ကံဆက်ပေးရမယ်ကံကြိုးရင်ကံဆက်ပေးရမယ်ဆိုတာတခြားနဲ့ဆေးရမှာကုသိုလ်နဲ့ဆေးရမှာအေးကုသိုလ်နဲ့ဆေးရမယ်ပြောချင်တာကတော့သောနာမထေရဲ့ထုံနှလုံးမူပြီးတော့မိမိတို့မှာက
ံမကောင်းဘူးဆိုရင်ကောင်းတဲ့ကံတွေနဲ့ပြောင်းပြရမှာအဲ့ဒါကဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေမှသိနိုင်တယ်လို့မှတ်ပါ။အဲကြောင့်ဒီကလေးတရားကိုတော့ဖြင့်ကံကိုဗာနဲ့ပြင်လိုက်ပါ။ဉာဏ်နဲ့ပြင်လိုက်ပါ။ဥမာအတိဉာဏ်လေးဘုသူဒ္ဓတွေမှမရှိရင်ပြင်ပြင်ရမယ်ပြင်လို့ရနိုင်တယ်ဆိုတာသိနိုင်ရဲ့လား။အဲဒီတော့တရားလေးနာထားတော့ဘုသူဒ္ဓလေးဖြစ်တဲ့အတိယံဒီရှိတဲ့အဲ့ဒါဆိုရင်ဘုကပြုပြင်လို့ရနိုင်တယ်ဆိုတော့နေရနမိတ်မကမနမိတ်ပဲချင်းချင်းအဲ့ဒီနမိတ်ချင်းနေတာတွေနေရနမိတ်ချင်းနေတာတွေကိုနတ်ပြည်နမိတ်ချင်းအောင်ဘုကပြင်ပေးလိုက်မယ်ဆိုရင်အဲ့ဒါနတ်ပြည်ရောက်သွားနိုင်တာဟောအဲဒီတည်းကြောင့်မိမိကံစိုးနေတယ်ဆိုရင်အတတ်နိုင်ဆုံးတရားကိုပို့ပြီးတော့အားထုတ်မိမိကံညံ့တယ်လို့ထင်ရင်ပို့ပြီးတော့တရားအားထုတ်ဒါဆိုရင်ကံမကောင်းမှလားကံကောင်းမှလားအေးအဲ့ဒီထက်ကံကောင်းရာကနေပြီးတော့ဉာဏ်ကောင်းခြင်းလဲဆိုရင်တော့မိမိပြေလုံးနေတဲ့ကုသိုလ်မှန်တယ်များကိုခန္ဓာဉာဏ်ဆိုင်ရမယ်ဟုတ်ခန္ဓာကိုဉာဏ်ဆိုင်လိုက်တဲ့အခါကျတော့မိမိရထားတဲ့အတ္တဝခန္ဓာကြီးကလည်းကိုယနာယတရားတွေအတွေ့အကြုံပါသစ္စာသဘောခန္ဓာတွေကလည်းဖြစ်ပြီးတော့ပျက်စီးနေသည့်အတွေ့အကြုံပါသစ္စာအေးဒုက္ခသစ္စာဤယခုပဲတို့တူရတန်းရသာသနာပြုရတဲ့ကောင်းမှုကုသိုလ်ကံစေတနာပေါင်းလို့ရောအဲ့ဒီဒုက္ခသစ္စာကြီးကလွတ်ပြရစေဒုက္ခသစ္စာကြီးကလွတ်ပြရစေလို့ဒုက္ခကလွတ်ချင်တဲ့ဉာဏ်ဤတဲ့သာလူရမ်းမယ်ဆိုရင်လက်ရှိခန္ဓာကဒုက္ခသစ္စာအဲ့ဒီလိုလွတ်ချင်တဲ့ဉာဏ်သိတဲ့ဉာဏ်ကပါသစ္စာမက္ကသစ္စာဒါဆိုရင်တိရကပါသစ္စာတမှုတိယသစ္စာနောက်တဲ့ခန္ဓာဒုက္ခရေပြန်ပြီးတော့မလာတော့တာကနိရောဓသစ္စာလို့အဲဒီလိုနိရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရအတွေ့ကံမောဉာဏ်ဆင်းပြီးတော့မိမိတို့ကုသိုလ်ကောင်းမှုတွေကိုမပြုရမှလားပြုရမှာအေးနည်းနည်းလေးပဲလူလူများများပဲလူလူကံမောပါဆင့်ယူရပါအေးဉာဏ်ဆင်းလူလိုက်တော့လက်ရှိခန္ဓာပါသစ္စာတိရေဉာဏ်ကတိရာကနောက်ခန္ဓာမလာတာကအေးနိရောဓသစ္စာအဲ့ဒီနိရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရအတွေ့အဲ့ဒီကံပေါ်မှာကိုယ်ကဘာဆင်းလိုက်တာကံကိုဉာဏ်နဲ့မပြောင်းတာလားပြောင်းတာအေးကံကိုဉာဏ်နဲ့ပြောင်းလိုက်တာဉာဏ်နဲ့ပြင်လိုက်တာဏိရောဓသစ္စာရဲ့ထောက်ပံ့နေတော်ဖြစ်သွားနိုင်တယ်လို့မှတ်ပါအေးဒါကြောင့်အလုဒါယိကမာယိဒေါခင်ခင်ဝင်အမာယိဖြစ်သူဒေါတိညီတို့ညီမတို့အားလုံးသောတရားနာပရိသတ်တွေယနေ့မှစ၍တတလဲရှိအနာယောဂါရီမနမြခင်ရှင်၍ဒီထမက်ကလူနိုင်တတ်နိုင်သာသနာပြုနိုင်ကြပြီလျင်မိမိတို့အလိုရှိတောင်းတနေတဲ့မေချမ်းသာကိုချမ်းသာနိဗ္ဗာန်ချမ်းသာကိုနင်းနင်းမြန်မြန်မြတ်မောက်ပြုနိုင်ရသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒိနာမမိမလယောမဘောမတန်ထတန်သောအပ္ပမရတတိတရားဖြင့်တံပါဒိဋ္ဌကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း